ကျော်ဆုံးပူပူလေးရပါပြီကဲအားလုံးစားလို့ရပါပြီနော်အေးကျွန်တော်ခက်ငါဓာတ်ပုံရအောင်မယ် โอเค အေးဟုတ်ရငါဓာတ်ပုံရအောင်မယ်ငါဓာတ်ပုံရအောင်မယ်ငါတို့အရန်ကိုပြင်မတ်လုပ်ထားတဲ့ဟာဆိုတော့မှတ်တမ်းတင်ထားရမယ်နော် ဒီဆိုရင်တော့ရောက်ပြီ ဟာရောက်လာကြပြီလားဟဲဒီတို့နောက်ကြမယ်ဆိုလို့လေဒီဆိုတာဟဲ့ဒီနေ့သူတို့လည်းနောက်ကြမယ်ငါလည်းအားနေရတယ်ဆိုပြီးပန်းတွေထွက်ဝယ်ပြီးတော့ပန်းထိုးထားတာလှလာ ဟောရလာဒီစုကိုယ်တိုင်ဟိုးတာလား ကိုယ်တိုင်ထိုးထားတာရိုက်ထားတယ်ဟာလှပါလား ရလာ ဒီနေ့ကဒီဆိုတာလေဒီနေ့မှာစာလာချက်ပဲဆိုငါတို့ကတစ်ခုလောက်စားကြမယ်ဆိုတော့အမြဲအဲ့တော့ဒီနေ့ကိုဒီဆိုတာစဉ်းစားထားရပေါ့နော်အကျော်ဆုံးလေးလောက်စားမယ် โอเค ကြိုက်လားအဲ့တော့ဒီဆိုလည်းဗာလဲဆိုတော့ငါလည်းအကျော်ဆုံးထားကြတာမိုးအေးအေးတယ်လို့ဒါပေမဲ့လည်းလို့သိရမလားကိုတယောက်တည်းလုံးလို့ရှိရင်အစုံစားလို့ဆိုရန်ကြမယ်လေသူတို့လာတဲ့ကိုစောင့်နေတာအကျော်ဆုံး10မျိုးလောက်စားကြတာကွယ်အမျိုးမျိုးဆိုတော့ကလေးရအားကိုးရတယ်လေအဲ့တော့သူတို့နဲ့တူတူကျော်ဆုံးလောက်စားမယ်ပေါ့ဒီနေ့မိုးအေးအေးလေးနဲ့ရေသွေးချမ်းလေးနဲ့အကျော်ဆုံးလေးနဲ့ကဲဘယ်လောက်လိုက်ခက်လဲပြောနော်အဲ့ဆိုတော့ဒီဆိုမှပန်းထိုးလို့မပြီးသေးဘူးအဲ့ဆိုတော့သူတို့နှစ်ယောက်ကိုလေဗာလဲဒီစုပပနဲ့မမလာပို့ထားရှိတယ်အများကြီးပဲ channel ကနေကိုလေး channel ကနေထွက်တဲ့ဟာလေဘူးသီးတွေရောမြင့်ချင်တွေမြင့်ကြော်မြင့်လူဘူးသီးရဲ့မြင့်ရဲ့ပြီးတော့မြင်းခွာရွက်ရဲ့ပြီးတော့ဗာလဲအများကြီးပဲကွာအာလူးတွေရောအမိုတွေရောတော်တော်များများပဲအစုံလင်ပဲနာပို့သွားတာအဲ့ဒါကိုတူတူနဲ့တန်းနဲ့အရင်ကသိထားလိုက် โอเค နော်ဟင်းလေးရွက်လေးရင်စေးထားလိုက်ဒီစုတက်ခဲ့မယ်လိုက်ခဲ့မယ် โอเค နော်ငါလေးထိုးပြီးတက်ခဲ့မယ်နော် โอเค စိတ်ချမယ်နော် စိတ်ချစိတ်ချ ဟုတ်ပြီကိုကြီးโอเคစက်ထိုးလိုက်အောင်နော် ဒီဆိုရေးစေးရွားကြီးအားလုံးခွာနေပြီ ကဲဟုတ်ပါလားโอเคဒီမေးစီရတာဒီလိုစီရ ကျွန်တော်တို့စေးတာ ဟုတ်ပါလားပါကြည့်နေကြဒီတော့ကာတုံးကကွာကလေးနဲ့တူကာတုံးကကြည့်အောင်ပဲကဲစမယ်နော်မသူတို့ကရေအောင်ဆေးပြီးသွားပြီမာအာလူရေအောင်ခွာနေပြီဆိုတော့ကဲဒီနေ့ကတော့သူကအကျော်ဆုံးစားကြမှာပေါ့နော်ဒါမှမိတ်ဆက်ပေးလိုက်မှာဒါသူတို့ရဲ့အမေပေါ့နော်သူရဲ့ရောင်းမအသက်ကတူပဲငယ်တကယ်ချင်းသူ့နာမည်ကကြွကြွခင်နဲ့ချစ်တဲ့ရောင်းမလေးပေါ့နော်ဒီနေ့အကျော်ဆုံးမှာသူလည်းလုပ်အားပေးမယ်အဲ့ဆို10မျိုးတော့ကြော်မှာဆိုတော့သူပြောက်တဲ့နဲ့လည်းမနိုင်ဘူးကလေးတွေလည်းဝိုင်းလို့ပေါ့နော်ဒီဝိုင်းလို့ကြော်စားကြမယ်ဒီမှာအခုဒီမှာဒီဘူးလေးကမမယူလားမပို့ထားသေးရဲ့မနာကြည့်ကြပါဦးရမလို့နေတယ်ဘူးလေးကြီးပဲဒါမှခြံထဲကထွက်တာသူလေးခြံထဲကမအဲ့လိုမျိုးစားတော့တဲ့ဒီဟင်းလေးဟင်းရွက်တွေစိုက်တာဝါသနာပါတယ်ကွယ်သူလေးခြံထဲကဘူးလေးငါမစိုက်ထားတာယူလာပေးတာမြင့်ကောပဲဒီမှာမြင့်ကတော့ကြိုပြုတ်ထားပြီးသားပေါ့နော်မြင့်ကောပဲမယူလာပေးတာချင်မောင်ရွက်ပါလေချင်မောင်ရွက်ကတော့မပါဘူးလေဒီနေ့အကျော်ဆုံးပါဆိုတော့ပြုတ်စကားပဲဆိုဒီတင်းကဘာပန်ကိုမတွေ့ယူပြီးလေရေခဲတက်တာနဲ့မထည့်တာ ပြုတ်စကားပဲစိုက်တာကြီး ချန်နေရတယ် ခြံထဲကဟာတွေတော်တော်များတယ်ကွယ်ဒီမှာအသီးရွက်တွေအဲ့ဒါကြောင့်မလို့ဒီနေ့အသီးရွက်တွေစုံနေရတယ်ကြော်စားမယ်ဆိုပြီးတော့စဉ်းစားလိုက်တာပေါ့နော်အဲ့လိုမျိုးဒီနေ့ကတော့လုံအားပေးတွေလည်းရှိရဆိုတော့ကိုယ့်လို2မျိုး3မျိုးပဲလုပ်နိုင်မယ်လေအဲ့တော့သူတို့နဲ့ဆိုတော့10မျိုးလောက်ကြော်စားကြမယ်ပေါ့မိသားစုတွေဘိုးအေးလေးနဲ့အကျော်စုံလေးနဲ့ရင်သွေးချမ်းလေးနဲ့ share ပဲเนาะအဲ့ဒါစမယ်ဒီဆိုကတော့မုန်းနစ်ဖြော်မယ်တူတတာကဒီမှာအာလူတွေခွာနေပြီကျွဲကျွဲကကြက်တော်နေပြီးနေပြီအချိန်မှလည်းဆိုတာမုန်းနစ်ဖြော်မယ်ပေါ့နော်မုန်းနဲ့ရလို့ရှင်ကြော်လို့ရမယ်နော်ခဏစောင့်ဆိုင်တော့အာလူပြင်ရင်ဟုတ်အဲ့ဒီမှာရမှာမုန်းနဲ့ရဲ့အနေထားဆိုရင်ဖြစ်ပေါ့နော်တော်တော်လေးတော့ပိုင်းသွားပြီပေါ့နော်အောင်မြင်မယ်လို့ရထင်တာအဲ့မှာတော်တော်လေးတော့ပိုင်းသွားပြီဆိုတော့ရပြီဒါလေးကိုခဏထားလိုက်မယ်ပေါ့နော် နည်းနည်းထူအောင်တော့
စီးသွားတယ်ကဲအဲ့ဒါဘာကြမ်းလဲငါတို့စလိုက်တော့မှာကြော်အကျော်စလိုက်တော့မယ်နော် ကျော်ဖို့လုပ်နေတယ် အဲ့မှာဟိုအမိုတွေလည်းရပြီနော်အော်တခွားပြီးတို့စားခေါ်ပြီးစားမလားဆက်လက်ရစားမလားတခွားကြီးစား စလိုက်နဲ့ပို့လိုက်တယ် ဆက်လက်ရနဲ့ပို့လိုက်တယ်နော်တခွားကြီးဘယ်သူမှမစားကြဘူး ခွားကြီးကောင်းတယ် ခွားကြီးကောင်းလာမယ်တဲ့ဒီနေ့တော့အားရပါလဲအိတ်မစွတ်တော့ဘူးတော့လက်ကဆေးပြီးသားကဲစကြော်ရမယ်ပေါ့နော်ဒီနေ့ကလည်းသူ့ကြော်က17မျိုးပေါ့နော်17မျိုးနဲ့အောင်17မျိုးကြော်စားမှာဒါရည်လဲဆိုတော့မဘူးသီးရယ်ရုံးရိတ်သီးရယ်ပြောင်းမှုရယ်စူးပုတ်ရွက်ရယ်ငင်းခွာရွက်ကြော်ရယ်ပြီးတော့အမိုပြီးွားရင်ကြက်တော်အာလူတရုတ်စကားပန်းပြီးတော့ဒီမှာဒါညစ်ပြီးွားလို့အဲ့ဒါကစိုးရွက်17မျိုးနော်စီပူစမယ်နော်စီပူစလာရုံးရိတ်သီးကိုဒီတော့မှင်းတင်နေပြီးကြော်ရနော် Oh, it's not here. It's here. လွတ်တဲ့နေရာကိုထည့်လေသားရဲ့လွတ်တဲ့နေရာကိုထည့်ရမှာကျောင်းလာပြီနော်ကျောင်းလာပြီကျောင်းလာပြီအဲ့မို့နဲ့အားလုံးနဲ့ကြော်မယ်ဆိုတော့ဒီမှာတဒါဒီအောင်နှစ်နှစ်ပြီးပြီးတော့ချက်ပြီနော်အဲ့နှစ်ပြားလို့လည်းရအောင်ပြီလားနှစ်ပြားဆိုလည်းရတယ်ဒီပြပြမယ်နော်နှစ်ပြားနဲ့လိုက်တယ်နှစ်ပြားဆိုတော့ဒီကတ်သွားတွေ့လားအဲ့အောင်ဒီရုပ်ထဲသူကလို့နှစ်ပြားဖြစ်သွားနှစ်ပြားလေးရအမိုဒီလိုစိန်လိုက်နော်စိန်ပြီးွားလို့ရှင်နည်းနည်းဒီလိုခါချလိုက်ချောင်းလေးပေါ်အောင်လို့ဒီဝိုင်ဒီရုပ်ထဲလာပြီထည့်လိုက်အဲ့ဆိုအမိုနဲ့အာလူကိုကြော်ထားလိုက်နော်ဒီဆိုမှအချိန်လေးနည်းနည်းပြေးဖြော်လိုက်အောင် Oh, okay. ဒီလိုလာနောက်ရလို့လည်းမောင်းတော့မယ်ခုလည်းမစားရသေးဘူးလာလောက်ထားနဲ့မြေခွက်ကြော်ထဲမှာပြောင်းမှုတွေပဲပါနေပြီဟာဟုတ်လားဘာလို့ဟိုရောကြော်နှစ်မျိုးရောကြော် No, what get what do you got? ဩဘူးဒီလေးကိုတစ်ချောင်းချင်းစီမှာဒီလိုမျိုးလေးနော်ဒီလိုထည့်ကဲရုံးလေးဒီနေ့ထည့်ကြလိုက်ပြီးပြီနော် finally ဟုတ်မလဲတော်တော်ကြော်ရပါနော်ပြင်မလိုက်တာဒီကြော်တော်လို့ပါနောက်ဆိုတော့နိုးပဲဆက်တယ်ဘယ်လိုလုပ်လိုက်တော့တင်လာပါအနေလို့စားနေရှင်လို့ဒီမှာကြုံပြီးပြီနောက်ဆုံးတော့ finally ဟိုလောလေးမိုးအေးလေးနဲ့ရေနွေးချမ်းလေးနဲ့ share ပဲလုပ်လိုက်တော့မီးပိတ်မယ်အကျော်ဆုံးပူပူလေးရပါပြီကဲအားလုံးစားလို့ရပါပြီနော်ကဲကျွန်တော်ခဏငါတက်ပုံရအောင်မယ် Okay. အေးဟုတ်တယ်ငါတက်ပုံရအောင်မယ်ငါတက်ပုံရအောင်မယ်ငါတို့အရန်ကိုပြင်မမတ်လုပ်ထားတဲ့ဟာဆိုတော့မှတ်တမ်းတင်ထားရမယ်နော်ကဲမမနိုးလာပြီစားလို့ရစားလို့ရ စားမယ်ဆိုနိုးလာ ကွက်တီနိုးလာဒီမှာတူရဲ့တရရဲ့သမီးရဲ့ကြွခင်ရဲ့မဝိုင်းပြီးတော့လှုပ်ထားကြော်ထား17မျိုးကြော်အမေရမောပြီးပင်ပန်းသွားတယ်ဒီမှာအချိန်ကြီးလဲဆက်ထားမီးကြည့်လိုက်အောင်
တူတကပြောဘယ်ဟာကြီးကြော်ထားလဲ အမတားကြော်တာစားကြည့်ရန်ကောင်းတယ်ဘူးဒီကြော် ဘူးကြီးကြော်ဘူးကြီးကြော်သူကြော်တာနေရပါကြော်လဲပြောတတ ကြည့်ရပြီကြော် ဒါမြင့်ကြော်မြင့်ကြော်မြင့်ကြော်စားလေးကုန်စားမလား သူကနန်းစုကအခုကအမလီမောတယ်လို့လားပြောတာနော်မမနဲ့ဘဝစားမယ်ဆိုရင်ပြောရမှာ ဒီနေ့လေပပအောင်မအတမီသားစုလုံးစုံတယ်ကိုကကြွကြွရောမကလေးနှစ်ယောက်တော့ကဲဒီကတော့လှုပ်စားလိုက်မယ်လို့မမတို့ကလည်းစားချင်တယ်ဆိုတော့အေးနဲ့အကျော်လေးနဲ့ဂျင်းနွေးချမ်းစားချင်တယ်ပပလည်းဂျင်းနွေးချမ်းဆိုရင်ကြိုက်တယ်အကျော်နဲ့ဆိုလေအားတယ်ဆိုတော့ဟာရအောင်လုပ်ပေးလိုက်မယ်ဆိုရင်လုပ်ပေးရတော်ပြီနော်ဒီ vlog မှာပဲတွေ့ရ ကောင်းဟုတ် ဒီ vlog မှာပဲတွေ့ရမယ်ဒီအောင်အရင်ပင်မဲ့ပြီးမောလို့နော်အကျော်ဆုံးဆိုတော့လုံးတော့ ငါပြောလိုက်စားချင်ပြောလိုက်လောက်တာပဲ လက်ကရင်းနှီးချမ်းထည့်ပေးပါပပတို့ကြွကြွတို့ကိုကိုတို့လာစားကြအောင်လေ အေးအားလုံးလားစားကြတော့ခေါ်လိုက်လို့အောက်ထပ်မှာ အားလုံးတော့ထည့်ပေးနော်ဒါနော်အဲ့မှာတခွားသေးဆလတ်နဲ့စားကြည့်ရမ်းကောင်းတယ် အောက်ထပ်မှာရုပ်ကျင်ကြည့်နေတော့ခေါ်လိုက် မမဘလို့နေလဲ အော်ဘယ်လို မမအနီးကဆွဲမယ်မမတက်လို့စားမယ်မမဘလို့နေလဲ ငါကောင်း အချစ်ရော အရတာအကုန်အတော်ပဲ ရှယ်ပဲနော်အောင်မြင်သွားရအောင်မြင်သွားပါလေကြီးရများတော်တော်ကောင်းတယ်မပြောဘူးကဲအခုအကျော်ဆုံးကောင်းတယ်ဆိုတော့ပင်မရကျင်းတတ်ပါပါလိမ့်ရှင်အဲ့တော့စားကြမယ်ကဲလာကြအချင်းခွက်တွေလူယူခဲ့ကြအောင်ဟိုမှာနောက်ဖေးမှာထွတ်ထားရဲကိုခွက်လေးကိုယူခဲ့ပါဒီနေ့ကောင်းမလေးရမ်းနေစားတယ်စကားမပြောတော့ အရန်ကောင်းတယ်အရန်ကောင်းတယ်အရတာအတော်ပဲ စူးပုတ်ပပဘာစားမှလဲစူးပုတ်ရွက်ကြော်ရှိရဲမြင့်ကြော်ရှိရဲမြင်းခွာရွက်မြင်းခွာရွက်ထင်တယ်သိရမလားပပမြင်းခွာရွက်ကြော်တိုက်တယ် ကောင်းရောဆမ်းမှာ အကုန်လုံးမိမယ်စက်တစ်မျိုးလုံးဒါအခုစူးပုတ်ရွက်ကြော် ချက်တော့ ကောင်းလိုက်တာမောင်းလေးကရှယ်အောင်မြင်သွားတာနော်ချွတ်ပြီးတော့လေချွတ်ကြွနေရပဲကောင်းတယ်တော့ဗျာဟာဒါကြီးပဲပန်းခွင့်ကြော်ကောင်းတယ် အရန်ကောင်းတယ် ရှယ်ပဲ ကောင်းတယ်ပေါ့နော် တော့ရောင်းအောင်နော်နောက်ကပန်းတွေကြော်စားတော့မှာ မင်းခွာရွက်လည်းကောင်းတယ်မင်းခွာရွက် တော်ရဲတော့ဆက်လိုက်ရမယ်ဟာလာကြတော့ရပြီလာကြတော့အေး ကေ